Kom kör. ဒီကနေတက်ဖို့လောက်တာလားလောဘေဟိုမှာအများကြီးပဲဟိုမှာရိုက်အောင်မအောင်မအောင်ပါတယ်ဒီအဲ့အောက်ချက်ကနေတို့တနေ့ဆက်စီရတင်းမစီရဒီဘက်ပဲဒီတချောလုံးပဲဆရာပြုတ်ပါလေဆရာပြုတ်မပါဘူးကဲမပါဟောကြောင်ရတယ်အဲ့ဒါစီကိုကြောက်ဝဲလူရရတာကညာလေးပစ်ချိုရတယ်တကမာကြီးတော့ဆန်းဆန်းမော်မင်္ဂလာပါပထမဆုံးကြည်နေအခုစီရအပေါ်တက်မှာပါဘန်ကောက်ညာကျူးဘန်ကောက်မြို့ရဲ့ညာအလှလေးပါဒီကတင်မဘဝနေပြန်ကြည့်တယ်ဒီကတည်းကတခါဒီကတည်းကတခါပထုံထာနေတရားပွဲညာပိုင်းလုံးကတော့မြစ်ထဲမှာလိလိုက်ဖြီးထွက်ခဲ့တာပေါ့နော်အခုကတော့အိုင်မစီယန်ရဲ့ဒီရူထော့မှာနိုင်ကျူးလေးလာပြီးတော့ဖြီးလာတာဖြစ်ပါတယ်ခင်ဗျာတမပါတယ်ရောက်တော့ရကြီးတဲ့လူရရှိတော့မရှိရှိရပါဘာငါရဝင်းတန်းမင်္ဂလာပါတော်တန်းညွတ်မင်္ဂလာပါထိုင်းနိုင်ငံဘန်ကောက်အန်ကွန်စီယန်အပေါ်ဆုံးထပ်มาပါညာ view ကိုလာပြီးတော့ကြည့်တဲ့လူတွေများပါတယ်တကယ်ဘန်ကောက်ရဲ့ညာအလှတွေလာပြီးတော့ကြည့်ရှုရဖြစ်ပါရှေးပန်းနဲ့တော့ရှေးတယ်တမဟုတ်တယ်တော်မှလာအာတာမင်္ဂလာပါအောင်ချေဝင်းမင်္ဂလာပါဥလာပါမင်္ဂလာပါဗျအလားမှန်နေရှိရမှန်လိုက်လွင့်တဲ့လူမှန်ထဲမှာလာပေါ်နေဒါတော့နိုင်ယူပဲဖြစ်ပါတယ်လာတော့ကောမောအဲ့ဒီနေ့သွားခဲ့တဲ့ဒုတိယဖရာလေးကောမောအဲ့ဒါလေးညာပိုင်းကိုကြည့်တယ်ညာပိုင်း view လဲတော်တော်လေးလာတယ်ဒီရှိနေကိုယ်ပါမှာဒီအန်ကွန်စီယံဆိုလို့ဆေဘဆေဘဆေဘဆီအဲ့တော့ဟုတ်ကမှာလားဟုတ်နားလေးပါညိုတဲ့အောင်တော့ဘယ်တော့ဟိုလှမ်းကြည့်ရလေဒီအထက်ဘက်ကိုလှမ်းကြည့်ရဟိုပင်လယ်ဓားတွေရှိတဲ့နေရာပဲနားဟိုဟိုဘက်ဒီဟိုဘက်ဒီချားလေးဒီချားတက်ကောင်ဒီချားလေးကံပြူတဲ့မိုက်တယ်နော်လောကအောင်မှာဒေါခင်သိမ့်မင်္ဂလာပါကောင်းချီးမင်္ဂလာပါအေးအမင်းစောအေးမင်းစောမင်္ဂလာပါခင်ဗျအခုကဘန်ကောက်ဘန်ကောက်ညရဲ့ဒီအလှတရားပေါ့နော်ညနိုင် view လေးကိုလာပြီးတော့ကြည့်ရှုနေရဖြစ်ပါတယ်အန်ကွန်စီယန်ရဲ့ဒီ view point ကနေပြီးတော့ကြည့်နေရဖြစ်ပါတယ်ခင်ဗတဘူးပြန်ရပြီလားဗျာတဲ့တဘူးမရသေးဘူးတဘူးမရသေးဘူးတဘူးကနေကင်းတော့အဲ့မြေပေးကနေပြီးတော့စီးလာတာစီးလာတဲ့အခါမှာဟိုပါပေါ့နော်ဒီလေစိတ်ကနေပြီးတော့စီးလာပြီးတဲ့အခါကျတော့အဲ့ဆယ်ဘက်ဆယ်ဘက်စီးဖျားပေါ့ဟိုဟာဝက်အရုံမှာကြံနေခဲ့တာပါအဲ့ကိုသွားတဲ့အချိန်မှာကြံသွားတာပါတဘူးပြန်မရသေးဘူးနော်စဝတ်ဒီခါ
ဖွင့်မြင်နိုင်ဦးမင်္ဂလာပါတန်းထိုင်မင်္ဂလာပါခင်ဗျာကိုရှိုကျန်နေခဲ့အော်ကျန်နေခဲ့ဘုံမတက်နေရနေရနေရဟုတ်ဘူးဒီနေရာမဟုတ်ဘူးထင်တယ်နော်ဒါကတော့ရေတွေပဲအပေါ်မှာတက်ထက်ရှိသေးရဟိုဘက်ကဟာလားမသိဘူးအော်အထက်ကအဲ့တော့ဘယ်လောက်ရှိမလဲ100လောက်ရှိမလားပြန်มาလဲကြည့်ရွှေအောင်နေနဲ့ရွှေအောင်နေနဲ့ကြည့်ပဲရှင်းမှာခဏနေတော့စားနေတယ်ဟောတရားကော်ဖီတောက်တဲ့နေရာနော်ဖြူနေရာလေဘာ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 အရှင်ဥတ္တမသာရဝိမုတ်တိဒုက္ခတောရအရှင်ဘုရားမင်္ဂလာပါသောတန္တာဆုမင်္ဂလာပါဝင်းဝင်းမင်္ဂလာပါဝင်းဝင်းတိခေခိုင်မင်္ဂလာအပေါ်မှာလည်းတစ်သက်ရှိကြပါဘောကော်ဖီတောက်ကော်ဖီလာတောက်ရဲ့ view ကဒီဟာလေးလားဒီနေရာလေးတော်တော်များများ recommend ပေးကြဟောအဲ့ဒီဟာဘယ်ချိန်ထိပွင့်တာလဲ10 နာရီထိဒါပကြီးတွေဖြစ်ပါတယ်ရှိပြုခိုင်းမင်္ဂလာပါမမဟုမင်္ဂလာပါဦးမျိုးမင်္ဂလာပါခမရအင်္ဂွန်စီရန်ရဲ့အဘော်ဒမာတာပချီလေးတွေပါပချီပြရမျိုးဒီမှာရရဖမဖမဖမရောက်ပါမရလားရစီရစီဒါလေးအစ်စုထွေးလာမင်္ဂလာပါကကမင်္ဂလာပါတင်းတင်းရှူရှူခင်မင်္ဂလာပါမင်္ဂလာပါခင်ဗျဒါတော့အင်္ဂုစီယံအတွင်းထဲကိုပြန်ပြီးတော့ဝင်လာပါပြီဒီမှာအောက်ထည့်ကိုပဲမြင်ရ Nice.Hall 2ဆိုရင် Hall 1အပေါ်မှာတစ်ထက်ရှိပါသေးတယ်တဲ့။အော်ဟိုနားလေး။ဟိုမဟိုမှာနန်းရံမှာပြထားတဲ့ဟာလေးမိုက်တယ်ဟိုကညအောင်။ညအလာ night shoe ကင်ဟိုမှာပေါ့။ဟမ်။အော်နန်းရံမှာပြထားတဲ့ night shoe ကင်လေးတော်တော်လေးလာတယ်။ထိတ်ထားမိုးမြင့်မင်္ဂလာပါ၊ဇူလိုင်မင်္ဂလာပါ၊ထက်ထက်မင်္ဂလာပါခင်ဗျ။အောင်းအောင်းမင်္ဂလာပါ။ချိုဟင်းကျော်မင်္ဂလာပါခိုင်ခိုင်ဆိုးမင်္ဂလာပါဆူရာလေးဟောဒီဟာဟောပဲချူအင်ကူအရှေဘေရှေဘေနပါလန်ထရပီစ်ထရပီစ်တာရီစ်လာတယ်ဒီဘက်ကဂျူလီနှင်းဤထေမင်္ဂလာပါခိုင်ခိုင်ဆိုးမင်္ဂလာပါသိမ့်သေးအောင်စိမ့်စိမ့်ခိုင်မင်္ဂလာပါနွယ်နွယ်မင်္ဂလာပါခင်ဗျအောင်းအောင်မင်္ဂလာပါအင်္ဂုစီယံအပေါ်ကနေပြီးတော့အောက်ကိုဆင်းလာပါဒီမှာမြင်းရုပ်ထုကြီးရှိပါတယ်မြင်းရုပ်ကြီးရှိရမိုက်တယ်လုံးဝမိုက်ပါတယ်အမိုက်စားကြီးပါတက်ပင်လေးမှာမီလုံးလေးတွေနဲ့360ရိုက်ပြနေရပါကိုတူတူမင်္ဂလာပါခိုင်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 မောခင်ခင်မင်္ဂလာပါဝေဝေမင်္ဂလာပါချောချောမင်္ဂလာပါခင်ဗျအိုင်ကွန်စီယံအတွင်ထဲကိုရောက်လာပါပြီဘရင်ရဲ့ပုံလေးဖြစ်ပါတယ်တော်တော်လေးလှပါတယ်လုံးဝလမ်းနေပြလက်ရဒီမှာလုံးဝအမိုက်တယ်အမိုက်စားပဲလုံးဝအမိုက်စားပဲဒီမှာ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  look at it ဆင်းနေပြီT
တကုံနိုင်သူလေးမင်္ဂလာပါတကုံနိုင်သူလေးဒီမှာဒီမှာဦးစင်းဝတ်တော်မယ်တဲ့တကုံနိုင်သူလေးကိုဝင်းစောမင်္ဂလာပါလှဆွေမင်္ဂလာပါဆိုင်းမယိုးမင်္ဂလာပါမိုးဖြူဖြူအောင်မင်္ဂလာပါခင်ဗျအင်ကွန်စီရန်ရဲ့အတွင်းထဲမှာပဲရှိပါသေးတယ်ငားလွှာမှာပါဒါငားလွှာပေါ့နင်းနီးမင်္ဂလာပါနန်းခိုင်မာဝင်းမင်္ဂလာပါခင်ဗျ။အဲ့ဒီလာပါလေ။မုံနန်းစုလိုက်မင်္ဂလာပါ။ကျွန်တော်တို့အပေါ်ကနေပြီးတော့အောက်ကိုပြန်ပြီးတော့ဆင်းနေပါပြီ။အာယာယာယာ။အရှိမအများကြီးဆိုတော့လှုပ်ပြီးတော့မဆင်းတော့ပါဘူး။ဖြည်းဖြည်းပဲဆင်းပါမယ်။ဘုရားမင်္ဂလာပါ။မျိုးချီမျိုးကြီး KMG မင်္ဂလာပါမမချစ်သူလေးဝေရဲ့မင်္ဂလာပါဖုံဖုံဖေဟာဖုံဖုံအရှိမရှိပါတယ်နော်မင်္ဂလာပါခင်ဗျာဖုံဖုံကျောင်းသားပါဗျာဒီဝီခန်းကားမြေအရှင်စတိလမင်္ဂလာပါဗျာအခုကတော့ဖုံဖုံရဲ့ကျောင်းသားလေးအောင်လံမောင်နှံတလိုက်လွင့်ပေးနေပါတယ်ခင်ဗျာစကောဝါပွင့်နေလို့မျိုးပဲလုံးဝကိုလှပါတယ်လုံးဝကိုလှတယ်ဗျာလာပြီးတော့လေကြောက်ဖို့အတွက်ဖိတ်ကော်ပါတယ်။ဟောကိုကဒီအကြနေရပဲ။လာပြီးဒီမှာလာပြီးတော့စားတောက်တွေစားလို့ရပါတယ်။ဒီမှာလာပြီးတော့ shopping ထွက်လို့ရပါတယ်။ဒီမှာလာပြီးတော့ဝတ်စားတွေအသုံးဆောင်တွေလာပြီးတော့ဝယ်ယူအပိတ်လို့ရပါတယ်ခင်ဗျ။မင်္ဂလာညချမ်းပါဆရာတော်ဖရာတဲ့ဒေါက်ခင်မင်္ဂလာပါခင်ဗျ။အိမာဝင်းမင်္ဂလာပါနော်တက္ကမကြီး။အိမာတက္ကမကြီးတော့ဒီကတော့ကောင်းမွန်ပြီးတဲ့ကပ္ပိယလေးပါခင်ဗျကပ္ပိယလေးတကွန်နိုင်အညာသားလေးဖြစ်ပါတယ်လက်ဒေါခင်ဝင်းကြီးမင်္ဂလာပါမင်းမင်းဟန်မင်္ဂလာပါလင်းတစ္ဆာမင်္ဂလာပါဆိုပမပမကမန္တလေးမှာလမ်းလျှောက်ပြီးတော့မန္လေးတစ်မျိုးလုံးပတ်ခဲ့တာဆိုတော့ခြေလမ်းညံပါတယ်အမိလိုက်နေရပါတုဒ္ဒဇင်မင်္ဂလာပါတဲ့ဒီမှာအဝင်းမင်္ဂလာပါနော်ဒီမှာလုံးဝကိုလှတဲ့ decoration လေးပြအလံပဲ Mr. Martin Sabala HMM နဲ့ဒီမှာအားလုံးလိုက်လေးကိုဒီမှာပဲအာတဘူးပြန်မရသေးပါဘူးတဘူးပြန်မရသေးပါဘူးပန်းခီမင်္ဂလာပါအားလုံးမင်္ဂလာပါနော်ကိုစင်းနေပြကျမ်းမချမ်းသာကြပါစေခင်ဗျလိုက်လေးကိုဒီမှာပဲရှင်းလိုက်ပါမယ်